အားလုံးပဲမင်္ဂလာပါနေပညာမျိုးတော်မှာပြန်လည်ကြိုဆိုပါရစေကျွန်တော်ဒီနေ့လုပ်ပြပေးမယ်ဒီ gaming intro လေးပေါ့နော်အဲ့ဒီ video လေးကိုကျွန်တော်တို့မလုပ်ခင်အဗီဒီယိုနဲ့သက်ဆိုင်တဲ့ဒီ download ဆွဲရမယ့်ဥစ္စာလေးကိုပေါ့နော်ကျွန်တော်ဒီ description မှာပြရမယ်။ဘာတွေ download ဆွဲရမလဲဆိုတော့အဲ့ဒီ intro video လေးပေါ့နော်အဲ့ intro တန်းပြလိုက်တဲ့ video လေးကိုကျွန်တော်တို့ download ဆွဲပြရပါမယ်။ပို့ရင်ကျွန်တော်တို့မှာရှိရမှာဒီ logo ပေါ့နော်ကျွန်တော်တို့ဒီ game ဆော့တဲ့ logo အဲ့ logo ကိုကျွန်တော်တို့ရှိရပါမယ်။ ဒါအဲ့လားရှိပြီဆိုရင်ကျွန်တော်တို့စာပြောလုပ်လို့ကြရပါပြီ။ဒီ video လေးမစခင်ကျွန်တော်ရဲ့ channel နဲ့နည်းနည်းလေးမိတ်ဆက်ပေးပါမယ်ကျွန်တော်ရဲ့ channel လေးရဆိုရင်ဒီမိနစ်နဲ့ပတ်သက်တဲ့ video တွေပုံမှန်တင်ဆက်ပေးနေတဲ့ channel လေးဖြစ်ပါတယ်အဲ့အတွက်ကြောင့်စိတ်ဝင်စားရဆိုရင် channel လေးကို subscribe လုပ်ခဲ့ပြီးတော့တောင်းဆိုချင်ပါတယ် okay ဒါဆိုရင်ကျွန်တော်ရဲ့ video လေးကိုစာပြောလုပ်လိုက်ကြအောင်ပေါ့နော်အဲဒါဆိုကျွန်တော်တို့ဒီအဝိုင်းကြီးကိုကျွန်တော်နှိပ်ပြီးတော့ဒီမှာ16ကျော်ကိုကျွန်တော်တို့ရွေးပေးလိုက်မယ်ရွေးပွားပြီဆိုရင်တော့ဒီ media ကိုကျွန်တော်တို့နှိပ်ပေးလိုက်ပါပွားရင်ကျွန်တော်ခုနပြောခဲ့တဲ့အတိုင်းဒီ video ပေါ့နော်အဲ့တနက်ပြလိုက်တဲ့ video လေးကို download ဆွဲပွားပြီဆိုရင်တော့အဲ့download ဆွဲရတဲ့ video လေးကိုကျွန်တော်တို့ရွေးပေးလိုက်ပါ okayကျွန်တော်အဲ့ဗီဒီယိုရေးပွားရဆိုရင်တော့ဒီမှာအမှန်ချင်းနေရပါတော့။ပို့ရင်ကျွန်တော်နည်းနည်းလေးချက်ပေးလိုက်ပါ။နည်းနည်းလေးချက်ရတော့ကျွန်တော်ဒီဘေးကိုနည်းနည်းလေးဆွဲပေးလိုက်ပါတော့။အဲ့ဒါတော့တဖြည်းဖြည်းကျဲကျဲဖြစ်ပါတယ်။အဲ့ဒါဆိုရင်ကျွန်တော်ဒီ headshot ပစ်ပြီးတော့ပေါ့နော်။ကြည်စံပြန်ဝင်သွားတဲ့နေရာလောက်မှာဒီမီကိုအပြောင်ထွက်လာတဲ့နေရာလောက်မှာပေါ့နော်။ကျွန်တော်ဒီ logo ကိုကျွန်တော်ထည့်ပေးရပါမယ်။အဲဒီမှာဆိုရင် layer ကိုရွေးပြီးတော့ကျွန်တော် media ကိုထပ်နေပေးလိုက်ပါ။ပို့ရင်တော့ကျွန်တော်ဒီ gaming logo ကိုကျွန်တော်ရွေးပေးလိုက်ပါနော်။ရွေးပွားရဆိုရင်အဲ့ gaming logo ကိုကျွန်တော်နည်းနည်းလေးတိတ်လိုက်ပါ။ဒီအဖြူအောင်နဲ့ကွက်တီဖြူအောင်ပေါ့နော်။နည်းနည်းတိတ်ပေးလိုက်မယ်။ပို့ရင်ကျွန်တော်ဒီအနောက်ကိုနည်းနည်းလေးဆုပ်ပေးလိုက်ပါ။ပွားရင်ဒီနေရာမှာကျွန်တော် animation ထည့်ရပါမယ်ဒီ top ပုံစံလေးကိုကျွန်တော်နှိပ်ပေးလိုက်ပါပြီးရင် animation ထည့်ဖို့အတွက်ဒီအပေါင်းလေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ပွားရင်အဲ့ကိုကျွန်တော်နည်းနည်းသိလိုက်ပါတော့ကျွန်တော် logo နည်းနည်းသိလိုက်မယ်ပြောရရင်ဆိုရင်ကျွန်တော်ဒီအနောက်နည်းနည်းသွားလိုက်မယ်အနောက်နည်းနည်းသွားပြီးတော့ကျွန်တော်အဲ့အပေါင်းပုံစံနဲ့ထပ်ချလိုက်ပါထပ်ချဖို့မှာကျွန်တော်အနောက်ကိုနည်းနည်းသွားမယ်နောက်နည်းနည်းသွားပြီးတော့နောက်တဲ့ animation တစ်ခုကျွန်တော်ထပ်ထည့်ပေးရပါမယ်နောက်တဲ့ animation တစ်ခုမထည့်တဲ့ခင်မှာကျွန်တော်ဒီနာအပေါင်းပုံစံမျိုးကျွန်တော်ချထားရမယ်ပေါ့နော်ကျွန်တော်ခုနပြောခဲ့ဒီနာအပေါင်းပုံစံမျိုးချထားရမယ်ပြီးတော့မှအဲ့ဒါရဲ့အနောက်အနေနဲ့သွားပြီးတော့ animation တစ်ခုထည့်ရပါမယ် animation ရဲ့နောက်တဲ့ animation တစ်ခုကဒီ logo လေးအပေါ်တက်သွားပါတော့အပေါ်တက်သွားတဲ့ logo လေးဖြစ်တယ် okay အဲ့ပွားရင်တော့ကျွန်တော်တွေအမှန်ချင်းထည့်ပြီးလို့ရပါပြီပွားရင်နောက်တစ်ခုကကျွန်တော်ဘာထည့်ရမလဲဆိုတော့ကျွန်တော်ရဲ့ဒီနာမည်ပေါ့နော်ကျွန်တော်ဒီ game ဆော့တဲ့နာမည်ဒါမှမဟုတ်ရင်လည်းကျွန်တော်မှာ YouTube channel ရှိရင်လည်း YouTube channel ရဲ့နာမည်ကိုကျွန်တော်ထည့်ပေးထားလိုက်ပါ okay ဒီမှာဆိုရင်ကျွန်တော်ထည့်ဖို့အတွက်ဒီမှာ text မှာကျွန်တော်ရိုက်လိုက်မှာပေါ့နော်ကျွန်တော်ကတော့ YouTube channel link လေးကိုပဲကျွန်တော်ထည့်ပေးလိုက်တော့မယ်အဲ့အတွက်ကြောင့်ကျွန်တော်ဒီ www.youtube.c/ ကျွန်တော်ကဒီ channel နာမည်ပေါ့နော် okay ကျွန်တော်ရဲ့ဒီကိုယ့်ရဲ့ဒီနာမည်ပေါ့နော် game ဆော့တဲ့နာမည်လေးကျွန်တော်ထည့်လို့ရတယ်အဲ့ဒါလေးထည့်ပေးပွားရင်တော့ကျွန်တော်ရေ okay နှိပ်ပေးလိုက်ပါပွားရင်ကျွန်တော်ဒီအောက်ကိုနည်းနည်းလေးဒီ logo ရဲ့အောက်ကိုကျွန်တော်နည်းနည်းလေးလာပေါ့နော်နည်းလာပွားရင်ကျွန်တော်ဒီanimation ဆိုတဲ့နေရာလေးမှာကျွန်တော်လည်းအောက်နှိပ်လိုက်ပါပွားရင်ဟိုအောက်ကိုဆွဲချပြီးတော့ enter slide down ပေါ့နော်ဒါလည်း animation ထည့်ရအဲ enter slide down ကျွန်တော်နှိပ်ပေးလိုက်ပါ okay ဒါဆိုကျွန်တော်လည်းနည်းနည်းလေးရွှေ့ကြည့်မယ် okay ဒီမှာဆိုရင်ကျွန်တော်ဒီ logo တက်တဲ့အချိန်နဲ့အဲ့စာကြတဲ့အချိန်နဲ့ကျွန်တော် quality ဖြစ်နေတာဖြစ်တဲ့အတွက်ဒီ logo တက်တဲ့အချိန်နေရာမှာအစာလေးကိုကျွန်တော်လေးထားပေးလိုက်ပါ okay ဒါဆိုရင်ကျွန်တော်ဒီ logo ကလည်းတက်စာလေးကြာလာကျွန်တော်အဲ့လိုဖြစ်နေတာဖြစ်ပါတယ် okay ဒါဆိုရင်ကျွန်တော် video နည်းနည်းလေး play ကြည့်လိုက်ရအောင်နော် okay ဒါဆိုရင်ကျွန်တော်တို့ဒီ video အစအဆုံးတစ်ခါတော့ play ကြည့်ရအောင်နော်ဒါလေးကတော့ကျွန်တော်တင်ပြပေးခဲ့တဲ့ gaming intro ပြလို့တဲ့ဒီနေ့လေးမှာဖြစ်ပါတယ်ကျွန်တော်ဒီလိုမျိုး video edit ဖန်တီးပြပေးတဲ့ video လေးကိုထပ်ပြီးတော့တင်ဖို့ရှိပါတယ်အဲ့အတွက်ကြောင့်စိတ်ဝင်စားတဲ့ဆိုရင်ဆက်လက်ပြီးတော့ကြည့်ရှုနိုင်ဖို့အတွက် channel လေးကို subscribe လုပ်ခဲ့ပြီးတော့တောင်းဆိုချင်ပါတယ်ဒီ video လေးကြိုက်တဲ့ဆိုရင်လည်း like ပေးခဲ့ဖို့လည်းတောင်းဆိုချင်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ် I have a dream, that's all I need. I'll make it happen with some work and belief. Know what I want, so I'll take it on. I've made mistakes, but mistakes make you strong. Let's break it down for a minute. I want the crown, I'm gon' get it.